Anya Wijicho Narendra Modi ha Satema ko ye G20 thaiti ni la gan apwin main kon twin lagaw I nai ngan go she takata wohara phit de barat hu pyo cha ga ya aso wa mi ha Anya I tayin win name phit la ye ala la shi ni bare G20 ni la gan nya sa sa pwe atwet phait sa mya go barat tamara ho daw mi phit pe pauk ka chin phit ya Anya I tayin win english mi go atong pyo mi ma ho so de kola hala mya chat paw la bare Hainu bada win mya ha Anya lu u ye titatama 4 billion e lu mya su bada win mya phit bare da ba me Modi ga Anya ko Hainu nai nge a phit pyang le pye yan san na shi ni chaw lu ne su bada win mya phit de muslim bada win tan 200 chaw ga pu pan le ye shi bare Anya ပြည်သူများရင်ဆိုင်နေရတဲ့လက်တွေ့ပြဿနာများကိုဖယ်ရှားခြင်းဖြစ်တယ်လို့လည်း၎င်းကပြောပါရယ်။ Anya ဖွဲ့စည်းပုံအခြေခံဥပဒေအရ Anya နှင့် Barat တို့ဟာနိုင်ငံအတွက်တရားဝင်အမိများဖြစ်ကြပြီးဥပဒေအပိုင်အမှတ်တွေ Anya ဆိုတာဟာ Barat ဖြစ်တယ်ဆိုတဲ့စကားစုဖြစ်စောင့်ဖွင့်ထားကြောင်းတွေ့ရပါရယ်။ Modi ဟာစက်တင်ဘာ10ရက်မှာ G20 ထိပ်သီးညီလာခံကိုအဆုံးသတ်ခဲ့ပါရယ်။အဆိုပါညီလာခံမှာယူကရိန်းစစ်ပွဲရာသီဥတုပြောင်းလဲမှုတို့နဲ့ဆက်လင်းပြီးနက်နက်ရှိုင်းရှိုင်းသဘောကွဲလဲမှုများကိုပျော့ပြောင်းစေခဲ့ပြီးမော်ရီကိုတတ်တမန်ရေးမိမောင်းအောက်တို့တည်တည်တသာရောက်ရှိသွားစေခဲ့ပါတယ် G20 နိုင်ငံများဟာလွန်ခဲ့တဲ့နှစ်မှာရုရှားကျူးကျော်ပြီးကလေးကဖြစ်ပွားနေတဲ့ယူကရိန်းစစ်ပွဲနဲ့ပတ်သက်ပြီးစိတ်ဝမ်းကွဲနေကြပါတယ်တမရပူတင်ဟာနိုင်ငံရေးဆိုင်ရာကဲ့ရဲ့ပြစ်တင်ခံရမှုကိုရှောင်ရဲ G20 ညီလာခံကိုတက်ရောက်ခြင်းမရှိပါဘူး